အခုကပုံနေရနေရောက်လာပြီဆိုတော့အလိုရှိုးပွဲတွေပါလေလာချိတ်တာတွေပါရှိရလို့ပုံပွဲတွေပါရပေါ့နော်လာချိတ်တာတွေပါရှိရဒါပေမဲ့လည်းဒီကားရိုက်ဟာဆယ်လပိုင်းစတော့မှဆိုတော့ဒီကားရိုက်လည်းမထိခိုက်ရပေါ့နော်ကိုယ့်ဘက်ကရွှေရေးချက်ပြီးတော့လက်ခံဖြစ်နေပါတယ်ဟုတ်အဲ့ဒါတော့တိုင်မင်နေတော့မှရွှေပေးမဲ့လူကဘယ်စီနေလဲမသိသေးဘူးပြောထားတော့မှရှိသေးတယ်ဒါပေမဲ့လည်းဟိုအချိန်ရင်းမပေးနိုင်သေးတဲ့အခါကျတော့နောက်နေ့ခင်မှလည်းဖြစ်ဖြစ်ဖြစ်မယ်ပေါ့နော်ပော့ပလောက်ပဲသွားမယ်ဘာဆိုကိုယ့်အတန်းလည်းရင်းကိုဟို online နဲ့ထဲမှာလည်းမပါဘူးတော့လေအပေါ့အဲ့လိုချွတ်ချိုးလေးအဲ့လိုမျိုးလေးပဲသွားသွားဖို့စီပြီဟုတ်ကဲ့ပါပရိသတ်တွေကိုမြင်နေရကိုကသွေးအဲ့လိုကြွားပြီးတော့တကုံဖြောပြလိုက်ချင်တာဟာလေကြာအော်အလုံးလိုလေးဟိုစကားတော့မပြောနိုင်တော့တဲ့အခြေအနေဒီအဲ့လိုမျိုးကုန်းကုန်းပြီးအော်ပြစ်တာပေါ့နော်အာအဲ့ဟိုအဲ့ဘာလဲမိုင်းလာမှာဆိုတော့ဆိုလို့ရှင်ဟိုမူးကနေမိုက်ကနေအောင်ဖြစ်သွားတော့တဲ့အထိအော်ပြီးတော့အနောက်ပိုင်းမှာအဲ့လိုမျိုးလဲကြမလို့လားဖြစ်သွားသေးရဲ့ဒါပေမဲ့လည်းပြိတ္တကအရန်အားပေးရတဲ့အခါကျတော့မနေ့ကဆိုအဲ့ဘက်ကလူတွေကကိုယ်လူတိုင်းကမသိကြဘူးလေဒါပေမဲ့လည်းသူတို့ကအမှုပညာရှင်တယောက်ဆိုတော့ဟိုလူကမယ်တယောက်ဆိုပြီး respect ပေးပြီးတော့အားပေးထားတယ်ပေါ့နော်အဲ့ခါလေးအများကြိုက်တာသူတို့မျက်နှာတွေသူတို့အားပေးမှုတွေမြင်ရတဲ့အခါကျတော့ကိုယ်ကလည်းဟိုတိဆုဖြစ်ပြီးအားတက်တာပေါ့နော်မနေ့ကပြောရမယ်ဆိုရှင်ပင်မန်းတယ်ပင်မန်းတယ်ဆိုခီးရတယ်အရန်ပန်းတယ်လင်းလည်းစီးရတယ်ကားလည်းစီးရတယ်ခီးရတယ်အရန်ပန်းတဲ့အခါကျတော့လူကအရန်ပင်မန်းနေရပေါ့နော်ပင်မန်းနေရခြားရဲ့ဒီလိုမျိုးသူတို့အားပေးရတဲ့အခါကျတော့မောပြရပါတော့ဆိုလို့တချောင်းတချောင်းမရှိသေးရပိတ်ကလေးကစင်ပေါ်ပြေးတက်လာလို့အခဏလေးပြန်နာနားလဲနားပြီးတော့ခဏနေတော့ပြန်တက်ဆိုအဲ့လိုနှစ်ချောင်းတော့ပဲဆိုတော့ပြန်ထက်တာသုံးခေါက်တော့လဲကြောင်ကျမလို့နောက်တစ်ခါတက်လာလို့ရှင်ကျမမစုံနိုင်တော့အရင်တောက်တယ်ကျမပြန်တော့မယ်လို့သူတို့ကလည်းပေးပြန်ပါတယ်ဘာလို့ဆိုတော့သူတို့ဟာပြိတက်ကိုမထိန်းနိုင် security မနိုင်တဲ့ခါကြောင်အဲ့လိုမျိုးပွဲမျိုးတွေကြောင်ကိုယ်ဖျော်ပြခြင်းမင်မဲ့လေဟိုအခက်ခဲဖြစ်ရတာပေါ့နော်လုံခြုံရေးမကောင်းတဲ့ခါကြောင်ကိုယ်အဲ့လိုနည်းနည်းလေးဟိုလက်ခံနေဆိုလို့ရှိရင်အဲ့လိုလုံချင်ကောက်မဲ့ပွဲကောက်ဟိုကိုနဲ့အဆင်မြင်မဲ့ပွဲလည်းကြည့်လက်ခံဖြစ်တယ်ပေါ့နော်ဇလန်းကိုစပြီးဖက်ပြရတော့ဝင်ပြီးသားပါအဲ့ဆိုဟိုကိုကတေယုဆောင်ကောင်တယောက်တေယုဆောင်တရားဖြစ်တဲ့အတွက်ကြောင့်မို့တေယုဆောင်ကောင်တရားဖြစ်ချင်တယ်လေအဲ့ဆိုတော့အစွမ်းကုန်တော့စူးစမ်းဖို့စီစဉ်ထားပါတယ်အစ်တားကဒီ PM message ကိုသဘောကျလို့ပေါ့နော် PM message ကိုသဘောကျရတယ်ပြီးတော့ဇလန်းလေးကိုလည်းအရင်ကြိုက်လို့လက်ခံဖြစ်သွားပြီးတော့ကိုညို့လည်းယုံကြည်ရဲ့ကိုညို့နဲ့ကလည်းအများကြီးလှုပ်တွဲလို့ပြောခါကြောင့် तू ကဒီဆက်ကိုတင်စားအောင်မြင်ပြီးတော့လာလေယုံကြည်တဲ့အတဲ့အချိန်မှာဥပကလည်းဒါဘာမျိုးလို့တတိရှိတဲ့လက်မခံရရမှာလဲကိုကတယုတ်ဆောင်တရားဖြစ်တဲ့အတွက်ကြောင့်မလို့ဘလို့ဇေယုနေရပဲဖြစ်အကောင်းဆုံးဖြစ်တယုတ်ဆောင်မယ်ဆိုတဲ့စိတ်ကတော့ပြင်ထားပြီးသားအဲဒါကြောင့်မလို့အဲတနောက်ရွေးချယ်ပြီးတော့ကိုညို့လည်းရန်ကျေးဇူးတင်ပါတယ်ဒါပဲဖြစ်တနောက်တော့နောက်ခြေလှမ်းတစ်ခုပေါ့နော်တက်ခွင့်ရပါအောင်အဲကြောလောက်ပဲပေါ့နော်ကြောလောက်ပဲကိုညို့ကလည်းပြောပါကြောလောက်ပဲကြောလေးကတော့လို့တတူးလေးရှိနေတတူးလေးကိုဖြတ်ပြီးတော့ဒီကြောလေးလောက်ပဲပြရမယ်ကျန်တဲ့ဟာကဒီလိန်ကြီးဆိုင်ကိုပြောပါဆက်ကိုကြိုက်လို့လိုက်တာလည်းပါတယ်ဘာလို့ဆိုဒီလိုမျိုးဆက်မျိုးကအဲ့လိုစိတ်တဆာဖြစ်ပြီးယူနေတဲ့ပုံစံများမလုပ်ဘူးသေးဘူးလေဆိုတော့ဒါဆက်ကိုကြိုက်လို့ကြိုက်တာလည်းပါပါတယ်လောက်ွက်ရလို့ကြိုက်တာလည်းပါပါတယ်ပြီးတော့ဒီကားကဟိုဘယ်လိုကလဲတဲထားတာကြာပြီးအစဆက်တမျိုးနောက်မှဆက်ပြောင်းပြီးအဲ့လိုမျိုးဖြစ်သွားပါတော့သူကတော့ဘယ်လိုကလဲ၃ယောက်ထဲမှာနည်းနည်းအဲ၃ယောက်ထဲမှာ main ပေါ့နော်ဖြစ်တဲ့အခါကျတော့ပြီးတော့ဒီဇလန်းထဲမှာလည်းစဉ်းစားသူ့ကိုတကယ်ချစ်သွားတာပေါ့နော်ချစ်သွားတဲ့အခါကျတော့သူနဲ့အခန်းလေးရပို့ပြီးတော့ဒါစိတ်ဝင်စားဖို့ကောင်းတယ်လို့ထင်ပါတယ်။ तू ကစူးစမ်းချင်တဲ့ရှိရပြီးတော့ကိုနေကလည်းအဲ့လိုမျိုးမောင်နှမလိုဖြစ်နေတဲ့အခါကျရှိန်ရင်းပါစင်းလည်းမရှိပေါ့နော်။ဥမာအဲ့လိုငိုတဲ့အခန်းလေးပါတေးဥဆောင်နေဆိုလို့ရှိရင် तू မသိရတဲ့ solution နဲ့ပြောပေးပေါ့။အဲ့လိုမျိုးလေးပေါ့နော်တရားနဲ့ကြာအပေးယူတဲ့ပြီးတော့အဲ့လိုမျိုးတေးဥဆောင်လိုက်တာပါ။ခါတော့မသိဘူး။လာပြီးကြိုက်လိုက်လို့ရှင်လဲအဲ့လိုအရွယ်လေးတွေကိုလာပြီးခင်ရလဲအဲ့လိုအရွယ်လေးတွေရဲ့ဆော်လဲမသိဘူးမောင်လေးမကြိုက်ဘူးအသက်ကြီးရ95နှစ်6နှစ်လောက်ကြီးရဲ့လူတွေကကြိုက်သူကကိုကိုအေးဆေးနေတဲ့တိုက်မျိုးလေသူများကိုအတင်းလိုက်အဲ့လိုချွဲပြီးတော့အဲ့လိုမျိုးခဲလုံးရဲ့တိုက်ပုံလည်းမဟုတ်တဲ့အခါကျတော့မောင်လေးလည်းဆိုအဆင်မပြေလောက်ဘူးမောင်လေးကတော့ခူးဆိုင်ရမယ်သိရတိုင်းပေါ့နော်ဒီချာအရေးကြီးကြီးရဲ့အဲ့လိုဆိုတာကိုတိုက်နေအဆင်မပြေ